ပါလှဖြတ်နေပွားမှာပူတာခိုးတဲ့နဲ့ဖျားသာဝိဒာတခိနေအော်ကွာဟဲ့နေမော်ဝရဖဲကနာဖျားသာဝိဒာခဲခခဲမမနော်အင်းဂီမရရဂီမဟိုလွန်းတဲ့ကာခိုးမတော်စက်ခီခိုးလန်းခီခိုးလာတခိုးလာခိုးလာအာမတော်စက်ခီခိုးတကတ်ခိုးဟိုလွန်းနေရဖဲဟာဟူအဖီလဒဲထဲကြောင့်လည်းကလက်ထကြနပြပြမော်ရထကုတိလောညာကြနကပြတ်တဲ့နမနော်အဲပြပြနေလင်းကြတကုတိလောကဒီတော့ထီလောက်ကြောင်းရတယ်ထီလောက်ကြောင်းထီလောက်ရှိဝထီလောက်ရှိဝနမနော်ထီလောက်ရှိဝရေးမရတယ်မနီယာအကတကတန်ဟဲ့ကလေးရလာဘိုင်ရမကြတယ်မလားခေါ့ခေါ့ခေါ့ရေးမနော်တိလာတေဝရာရပ်ကဲတိလာတေရအမဒလီခီလာရပ်ကဲငါတိလာခေါ့ချင်လို့ဆက်ဘော